Mna'ayorerenuta Jelunia'alima Nyalijetutitipa Pielibiropiopamla Koimpiamarkakautala Willavalmapiosheba Dieilitemieji Paisaitutiao Shinepita Beloma Dieselolimia Noyechenebuagole Deisibirota Amen Twigoni masela Kuromi Piamakwa Piolom Twanaitiri Kana Gopinti marga kaudala Willa balum pio yeba Di eili de mi eje Paisai de diao shine bida เซเว่นซาเซียยังกองเนี่ยเบดเดตคู่ပါပဲခင်ဗျာအဲ့တော့ကိုဇော်နီကပဲအခုရှင်ပြိုင်သွားတဲ့ဗီဒီယိုကိုစပြီးတော့သုံးသပ်မှုလေးစပြီးပြောပြပါအောင်ခင်ဗျာအာညီလေးနှစ်ယောက်စလုံးစုသွားတာမတင်ဆောင်တင်စုသွားတာအရန်အရန်ကိုကောင်းပါတယ်အခုဒီမှာဟာကြီးလေးညီမလေးတုံပြီးတော့တကယ်ပြပြပွားလေးနားထောင်ပြီးတော့ဂျင်းနဲ့တဲ့ရလက်လေးတခုရပါတယ်เนาะညီလေးတို့နှစ်ယောက်စုသွားတာအရန်ကောင်းပါတယ်အစအထွက်လေးမှာ
လည်းအရန်ကောင်းတယ် Nicholas Harmony ဆိုတာလည်းအရန်ကောင်းတယ်ကိုဆိုလို့ချင်းဘသူယူလို့ယူရမှန်းတကယ်ကိုမသိတော့ပါဘူးဘာဖြစ်လို့လဲဆိုတော့ပုံစံလေးတွေလည်းစင်တူလေးချစ်စရာလေးဖြစ်နေ Okay เนาะချစ်စရာလေးကျွန်တော်ရဲ့ဒီ Battle ချစ်ကြည်ရေးပွဲစဉ်မှာပေါ့เนาะချစ်ကြည် Battle ချစ်ကြည်ရေးပွဲစဉ်မှာနောက်ကအလိုတယောက်နဲ့တယောက်ဘေးယူမြတ်မြတ်တတဆိုသွားပါတယ် Nicholas ကနည်းနည်းလေးဟိုလှုပ်ပြနိုင်တယ်ကွာသိလားအလိုလေးတော့မြင်ပါတယ်ချင်းက original ဟိုကကောင်းပြီသားဆိုတော့เนาะအခုညီတို့ဆိုရလဲဟိုကိုပုံစံနဲ့ကိုမိုက်ပါတယ်ဒီတချင်းတိဆောက်ပုံရောဟို harmony arrange ရောပါရောကြာတော့ကျွန်တော်တို့ပို့ပြီးတော့ဟိုပုံမြင်ခွင့်ရတာဒီဟို Nicholas ကိုဖြစ်နေပါတယ်ဒီတချင်းမှာကျေးဇူးတင်ပါတယ်နီနီဖွဲ့သားနှုတ်ကိုဗာပြောချင်ပါသေးလဲခင်ဗျာပြောပြီးလို့ရှိရင်တော့နီနီရွေးချယ်ရမှာဖြစ်ပါတယ်ကမန့်ပေးထားတဲ့အကူရီအားလုံးကျေးဇူးတင်ပါတယ်
အခုတွေကတော့ဒါဟိုချစ်တဲ့စိတ်နဲ့ပေါ့နော်တကယ်လေးဟိုသူတို့နားထောင်ရတာခံစားရတယ်ဆိုကျေးဇူးအများကြီးတင်တယ်ဒါပေမဲ့နိနိပါတော့ပြောစရာလေးနည်းနည်းရှိတယ်မယ်นี่ตานี่ต้องตုံนะท่านเนาะเนเน่ through your stress นี่กูบ่ปี่นี่เนาะเลยนิโคลัสก็โอเคตันชินเนเน่ลิมาနေတယ်ဟိုမမတို့ rehearsal ထက်ဆိုင်တန်ရှင်เนเน่ပုံများသွားတယ်လို့မထင်ねဟိုပေါ့ဒီစိတ်ကเนเน่လေးပုံပြီးအပြင်ကိုရောက်နေတယ်ဘီကိုကမမအမြဲပြောခဲ့တဲ့အတိုင်းပဲ start note ကမှားပြီးတော့ flat ပြီးတော့ဝင်လာတယ်အဲ့ဒါလေးရှိရเนาะတန်ရဲ့စကားရအကုန်လုံးထောင်ပြီးတော့ကျေးဇူးအများကြီးတင်တယ်နှစ်ယောက်ကိုတကယ်ကို harmony ဖြစ်ဖြစ်ဆိုသွားပြီးတော့ကျေးဇူးအများကြီးတင်တယ်ကျေးဇူးပါမကျေးဇူးအများကြီးတင်ပါတယ်ဘယ်လိုဖြစ်ဖြစ်တော့အမကနာပြောခဲ့လို့ပဲတယောက်ကိုတော့ရှေ့ဆက်ပြီးတော့အမခေါ်ပါမယ်ခေါ်ရတဲ့အခါမှာလည်းဒီတခြင်းနဲ့အနေထားနဲ့ကြည့်မယ်ဆိုနှစ်ယောက်ဆုံးကကောင်းတယ်ဒါပေမဲ့ရှေ့လျှောက်ရေရှည်မှာသွားတဲ့အခါမှာအမတို့ဒီတခြားအကိုတွေအဖွဲ့တွေကထူးချွန်တဲ့သူတွေလည်းအများကြီးထွက်လာမှာတက်လာမှာဆွဲခါကြတော့အမတို့အဖွဲ့လည်းကောင်းမှုလို့ရတယ်။ဒါကြောင့်မလို့ရေရှင်းတစ်ခုနဲ့တိဆောက်ဖို့လို့ရတယ်။ဒါကြောင့်မလို့အမတယောက်ကိုခေါ်သွားပါမယ်။ဆုံးဆုံးပြေးထားပါနော်ဒီလည်းခေါက်ခေါက်အဆင်ပြေမယ်လို့ထင်ပါတယ်နော်အာနီကိုလတ်ကိုခေါ်ပါတယ်ဆူဆူတယ်မာအမောဆက်မပြတ်စေရအောင်ကြိုးစားတယ်ဖက်ရှင်ရှော့ဟုတ်တယ်ကျွန်တော်လည်းတက်ကြတာနော်好好是不是要高年你们呢好这是怎么的以前不要来过呢比如说可能没有见到我呢见到爸妈们多的话我带买来见到学校不要过呢就在昆北的蛮牛的接触面一点买的 OK 你的你的裤标准没听吗好哇 Coach 阿龙接触的吗အထူးသဖြင့်မန်ဒီဘောမန်ဒီက train with the adult in လေးမှာပဲ train with ထားတော့ဒီအခုအမိသားစုလိုမျိုးအပူတာပေါ့မန်ဒီနဲ့တူတူနေဒီအချင်းတော်လေးနဲ့မှာမန်ဒီကိုပို့ပြီးတော့ကျေးဇူးတင်ပါတယ်လို့ကျေးဇူးတင်ပါတယ်အားလုံးကိုဆရာနော်ဒီကောဒီကောငယ်သေးတယ်ဟုတ်နော်တန်ထရယ်နော်嗯，不得了了你。你那时候还想干嘛呢？啊，酷了！没有专门为了这钱的哟，咱们得得收益呢。The Voice 的马戏团 do drag like and subscribe， 娱乐微博 drag， 非常好玩嘞。